တရားတောင်းနဲ့ပြုတော်မူပါဖုရားဘဂဝါဇိနဝါဂိတာပါတယတာရဝန္ဒီယာဣမလောကမုပါကာတိတဏ္ဍာတိတိတုမုတ်တိယာဝါဂိတာစကယပြပမာသူနာမချူမြမလို့ရအောင်သုသမယစကားတရားဖြစ်စေခွဲဝေချင်းစာဝါစာစိန်နေရကုန်တော်ရှိတော်မူသောစိနာအလာဝကပကပြမနာလာဂီရိစာတိမြစွာပွဲတကားတို့၌အမြဲသာအနိုင်ယူအောင်တော်မူညို့ဖူးတို့ဖြင့်ကံမြူပေတဲ့အိုကျေးဇူးတော်ရင်ရှင်တော်မြတ်ဖရာဘဂဝါရှုမြော်လို့မဆုံးတကိုယ်တော်လုံးချက်တည်းလက္ခဏာတော်ရီမုံချဲသည်ပေါ်ကျွေးထူထားရှင်တော်မြတ်ဖရာသည်ဝါဂီတဝါဂီတောစကားဝကြအကွက်လာအမဟာညိုကြစကားနိုင်နေပြိုင်မဲ့ကင်းတော်မူသည်ဖြစ်၍တာရဝန္ဒီယချိုးအေးစိမ့်ဤအစီရှုံစိုးအကာကိုဖေးဒိဗေသရာနာသဖြင့်တဘာဝတိအနှစ်သာရရှိဝေထသောပါတာယမယောလုံးမတင်လုံးအစုံနှဖက်လုံးစေရဝချုံငြိယအတိညာပိဟောဖို့မြင့်မြတ်သောတရားတော်စကားတော်တို့ဖြင့်ဣမံလောကပြမနဲ့လူကဘာသူကဘာသာအောင်တန်းစားမကြမ်းရရှိသမျှတည်သည်ဤတတ္တလောကကြီးကိုဥပါကာတိ1500ကိလေသာတွေချွေလွေလျက်ဝတ်ထဲမှာကဲတင်တကယ်မြင်အတိပောက်ဖို့ထီရောက်ပါစေမလွတ်တန်းကျူပြူတော်မူနိုင်ငဲ့ပေပြီဖရာဗန်းနေရှင်လူလောကသဘောကြအောင်ဟောပြတော်နေဆရာတော်ရှင်သူမြတ်ဖရာပုံရှင်လူလောကသဘောကြအောင်ဟောပြတော်မူစိတ်ကားဤလျက်ကြံစည်လျက်သာကရုဏာရှိထားကျေးဇူးတော်ရှင်ဆရာတော်ရှင်မြတ်ဖရာသည်နောအမကံအရှင်ဖရာမြတ်မောင်လာရောက်နာကြတပီတော်တပီတော်မတို့ဤမုတ်တီယာလောဘဒေါသမောဟကိုခွာအိုနာတိဝေအတွင်းမှလူကင်းမှုရန်အလို့ငါတန်တမန်မယောလုံးမတင်လုံးအစုံနှစ်ဖက်လုံးစီရေဝှချုံငြိယအတိညာပိဟောဖို့မြင့်မြတ်သောတရားဒေသနာတော်ကိုနောအမကဝါသနာဘာဂိယမကဘေသာဝိနိယစိသူသွင်းရမြောဖယားတပီတော်တပီတော်မရူအာဒေတိတုကရုဏာရှိထားမြတ်တာအာဖြင့်စကားချူမြမလို့ရအောင်သုသမယစကားတရားဖြစ်စေ
li chui mye po ho cha ro mu wa jizu ro shi siya ro taki shin tu mye ji paya ta